ဒီမှာကညီမလေးဒီမှာတအားဆုံးနေတာဒီစက်တန်းဝေးကအရင်ဆုံးနေတာ။ဘုရားဆိုသေးတာလေးမှတ်စက်နဲ့ကိုညာပေါ့နော်တရရထဲလိုနဲ့စီဝါရအကုန်လုံးပိတ်ထားတယ်လို့တော့မဟုတ်ဘူးသူတို့ effort ဒီမှာကညီမလေးဒီမှာတအားဆုံးနေတာဒီစက်တန်းဝေးကအရင်ဆုံးနေတာ။ဘုရားဆိုသေးတာလေးမှတ်စက်နဲ့ကိုညာပေါ့နော်တရရထဲလိုနဲ့အဲနေ့တိုင်းကိုဒီမှာနှစ်တောင်းသုံးတောင်နှစ်တောင်းငါးတောင်အဲ့လိုမျိုးအင်ဖက်ဖြစ်တဲ့သူတွေရှိရဲပေါ့နော်အဲ့တော့ဒီမှာလည်းအခြေအနေကဆိုးနေတာပဲဒါပေမဲ့စီးပွားရေးအကုန်လုံးပိတ်ထားတယ်လို့တော့မဟုတ်ဘူးသူတို့ effort မလုပ်နိုင်တဲ့အတွက်တောင်မလို့ချိုးရရစက်ပြီးတော့န
ပြောရတယ်မမစတဲ့ညနေညသွားတယ်အဲ့လိုမျိုးနောက်တစ်ခုနောက်ပြောလို့စေးတယ်အမကအဲ့အိတ်ထဲမှာအမြင်နဲ့ဒီစနစ်တိုင်းစားထားထားတယ်เนาะနောက်တစ်ခုကအဲ့လိုလူနဲ့စိတ်ပြီးတော့နှီးကပ်မနေဘူးပေါ့နော်အရန်ခွာပြီးသွားတယ်ပေါ့နော်အဲ့အတွက်ကြောင့်မလို့ဆရာလောလောဆရာစီးပြီးပါတယ်ဒါမဲ့ခုနောက်ပြောလို့မျိုးကိုယ့်ဘက်ကိုယ့်ဘက်ကတနိုင်လောက်ကာကွယ်ပေးမယ့်လူမှုဖြစ်ချင်လည်းဖြစ်မှာ
ဒီမှာနိုင်ငံကပြည်သက်တည်ပြီးတော့မြန်မာအပြင်ပြည်သက်တည်အများကြီးကိုလည်းအခြေစစ်တင်ပါတယ်ဒီနိုင်ငံမှာဒီကိုဗစ်နဲ့ပေါ့နော်ရောဂါဝေဒနာနဲ့ပြင်မကဘူးတခြားရောဂါဝေဒနာနဲ့လည်းပြင်မိပါသေးလို့ပြန်ပြီးတော့ဆက်တောင်းပေးပါတယ်